ဒီမနက်တင်ဆက်ပေးမယ့်သတင်းတွေကတော့မုံရွာအမြင့်လမ်းဘေးရှိထနောင်းတော်တောင်ရွာဇေးလမ်းကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုပြည်သူ12ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာစကိုင်းတိုင်းမုံရွာအမြင့်လမ်းဘေးရှိထနောင်းတော်တောင်ရွာဇေးလမ်းကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုပြည်သူ12ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမုံရွာအမြင့်လမ်းသတင်းမှန်ပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုယနေ့ဩဂုတ်23ရက်နေ့နနက်10နာရီခန့်တွင်မုံရွာမြို့ဝင်မအူကိတ်၌တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်သားများက60မမလက်နက်ကြီးဖြင့်မုံရွာအမြင့်လမ်းဘေးရှိထနောင်းတော်တောင်ရွာဇေးတန်းကိုပစ်ခတ်ခဲ့သောကြောင့်ပြည်သူ21ဦးလက်နက်ကြီးထိမှန်ခဲ့ကြောင်းသိရသည်။အကြမ်းဖက်စစ်တပ်ပစ်ခတ်သောလက်နက်ကြီးထိမှန်ပြီးအမျိုးသား3ဦးနှင့်အမျိုးသမီး10ဦးစုစုပေါင်း12ဦးအစုလိုက်အပြုံလိုက်တေဆုံးခဲ့ကြောင်းသိရှိရသည်။ထိခိုက်တေဆုံးတဲ့ပြည်သူတွေကကြေးရွာအစုံကပဲအမည်တွေနဲ့ဘဲရွာကဆိုတာတွေတော့ဆက်လက်အတည်ပြုနေပါတယ်ဟုမုံရွာအမြင့်လမ်းသတင်းမှန်ပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတဦးကပြောဆိုထို့ပြင်ဩဂုတ်လ10ရက်နေ့နဲ့11ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ဤမဦးဂိတ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်ပြည်သူ10ဦးထိခိုက်ဒဏ်ရာရပြီး2ဦးသေဆုံးခဲ့ကြောင်းမုံရွာအမြင့်လမ်းဘေးရှိကြေးရွာများသည်နေစဉ်လက်နက်ကြီးတံကိုအလူးလဲခံစားနေကြရပြီးထိခိုက်ဒေဆုံးမှုများများပြားလျက်ရှိကြောင်းမုံရွာအမြင့်လမ်းသတင်းမှန်ပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတဦးကဆက်လက်ပြောဆိုသည်ခင်ဦးနှင့်လောင်းလုံးမျိုးနယ်ရှိကြေးရွာများကိုစစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးဖြင့်ပစ်ခတ်မှုအဖွာအုပ်ဦးသေဆုံးထောင်ထဲချီသောပြည်သူများထွက်ပြေးတိမ်းရှိစကိုင်းတိုင်းခင်ဦးမျိုးနယ်ရှိကြေးရွာများကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်အသက်60အရွယ်အဖွာအုပ်တဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းခင်ဦးမျိုးနယ်သတင်းမှန်ပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုဩဂုတ်လ11ရက်နေ့တွင်ရေဦးမြို့၌အထိုင်ချတပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်သားများကခင်ဦးမြို့နယ်အနောက်ချမ်းအပါဝင်ရေဦးမြို့နှင့်ငားမိုင်ပတ်လေအတွင်းရှိကြေးရွာများကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြောင်းမဲ့လက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရ။အကြမ်းဖက်စစ်တပ်၏လက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်မှုကြောင့်ခင်ဦးမြို့နယ်အနောက်ချမ်းရှိရွာတစ်ကြေးရွာနှင့်အင်းပတ်ကြေးရွာကိုလက်နက်ကြီးနှစ်ကြိမ်ကြားရောက်ပောက်ကွဲခဲ့ပြီးရွာတစ်ကြေးရွာမှာအသက်60အရွယ်အဖွာအုပ်တဦးကွဲချင်းပြီးတေဆုံးခဲ့ပြီးပြည်သူ3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရ။အဆိုပါအကြမ်းဖက်စစ်တပ်၏အကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုများနှင့်အတူရေဦးပြင်ထောင်ပြူစောတိရွာတွင်အကြမ်းဖက်စစ်တပ်စစ်ကြောင်းအသည့်အနေထားရှိနေသည်ဟုသတင်းများကြောင်းခင်ဦးမြို့နယ်အနောက်ချမ်းရှိဒေသပြည်သူများသည့်စိုးရိမ်မှုများဖြင့်မြင်းကျဥယျာဉ်လေးနှင့်ကျွန်းတော်ကြီးရွာတို့မှဒေသပြည်သူ2000ကျော်သည်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကြောင်းသိရ။အလားတူတနင်္သာရီတိုင်းလောင်းလုံးမြို့နယ်တွင်ရှိကြေးရွာများကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးများဖြင့်အကြောင်းမဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းဒေသပြည်သူများကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုဩဂုတ်လ12ရက်နေ့ညနေ9နာရီခွဲခန့်တွင်အကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမောင်းမကန်ပင်လယ်ပြင်၌ရောက်ရှိနေသောစစ်သည်မော်ဘော်ကလက်နက်ကြီးများဖြင့်အနီးအနားရှိကြေးရွာများကို3ချက်ပစ်ခတ်ခဲ့ကြောင်းထို့ပြင်တဘောစိတ်ရွာရှိုင်းသားရတောင်ကုန်းဘော်မှလည်းဖုန်ကြီးကျောင်းနီးကိုလက်နက်ကြီးနှလုံးပစ်ခတ်ခဲ့ပြီးကရင်ကြီးရွာတောင်ပိုင်းကိုတလန်းကြရောက်ပောက်ကွဲခဲ့ကြောင်းသိရပြည်သူတွေထိခိုက်မှုတော့မရှိခဲ့ဘူးလွန်ခဲ့တဲ့နှစ်ရက်ကတော့မောင်းမကန်ရဲစခန်းကပစ်လိုက်တဲ့လက်နက်ကြီးမောင်းမကန်ရွာတွေကနေအိမ်တလုံးပေါ်ကျပြီးကလေးနှစ်ဦးပါအတုမြင့်ရင်မိသားစုဝင်3ဦးထိခိုက်ဒဏ်ရတဲ့လောင်းလုံးအခြေဆိုင်ခလာရ104ကလည်းလက်နက်ကြီး3ချက်ထုတယ်ဘယ်ကိုပစ်လဲတော့မသိဘူးထားတုမြင့်ရဲ့ကျဆားပြင်ကစတန်ကလည်းလောင်းလုံးဘက်ကိုလက်နက်ကြီး3ချက်ပစ်ခတ်ခဲ့တယ်အဲ့ဒါလည်းဘယ်ကိုကျလဲမသိရဘူးခုဒေတာပြည်သူတဦးကပြောဆိုသည်ရန်ကုန်မြို့ကိုစစ်ပေးရှောင်လာသည့်ပြည်သူများကိုဝိုင်းဝန်းကူညီဖေးမဆောက်ရှောက်ကြရန်တော်လှန်ရေးအင်အားစုများကတိုက်တွန်းနှုတ်ရန်ကုန်မြို့ကိုစစ်ပေးရှောင်လာသည့်ပြည်သူများကိုဝိုင်းဝန်းကူညီဖေးမဆောက်ရှောက်ကြရန်တော်လှန်ရေးအင်အားစုများကတိုက်တွန်းနှိုးဆော်ချက်ကိုယနေ့ဩဂုတ်လ13ရက်နေ့တွင်ရန်ကုန်အခြေစိုက်တော်လှန်ရေးအင်အားစုများကထုတ်ပြန်လာယခုအချိန်ထိအကြမ်းဖက်စစ်အာဏာရှင်စန့်ကျင်ရေးတော်လှန်စစ်ပွဲကြီးကိုတိုင်းပြည်လုံးအတိုင်းအတာနဲ့ဆင်နွှဲနေကြခြင်းဖြစ်ပြီးမင်းအောင်လှိုင်ဦးဆောင်သောအကြမ်းဖက်စစ်ကောင်စီကတော်လှန်ရေးအင်အားစုများ၏လက်နက်ကင်ခုခံထိုးစစ်များကြောင့်စစ်တိုက်ရှုံးနိမ့်နေလျက်ရှိပြီးတမျိုးပြီးတမျိုးလက်လွတ်ဆုံးရှုံးနေရကစစ်ရှုံးစစ်ကောင်စီကရင်းတို့ရှုံးနိမ့်မှုကိုတွေးယူတွေးလန်းဖြစ်နေပြီးအရက်သားပြည်သူများကိုပြစ်မှတ်ထားသည့်ဘုံကျဲခြင်းအပဝင်လေကြောင်းတိုက်ခိုက်မှုများဖြင့်စစ်ရာဇဝတ်မှုများအဆက်မဲ့စွာဆက်တိုက်ကျူးလွန်လျက်ရှိကြောင်းသိရ
ထို့ကြောင့်စစ်ဖြစ်ပွားရာဒေသများရှိပြည်သူများသည်မိမိတို့နေအိမ်ရက်ရွာမြို့များကိုဆုံးခွာပြီးတော်လန့်စစ်ပွဲတွေအချိန်ပြင်းထန်ခြင်းရှိသေးသောရန်ကုန်မြို့မန္တလေးမြို့အပါအဝင်စစ်ပွဲလို့ရာဒေသများကိုခက်ခက်ခဲခဲနဲ့ဆစ်ဆောင်နေကြရပါပြီ။ယခုအချိန်တွင်ငါတို့မှာငါတို့ပဲရှိရဲဆိုသည့်စိတ်ဓာတ်နဲ့ပြည်သူအချင်းချင်းဖိမကူညီရင်အတူတူကြော်ဖြတ်ကြရမည့်အချိန်ဖြစ်ကြောင်းရန်ကုန်ပြည်သူ